မြုံငီ6ပကြီတကားရေးမိတယ်မြုံငီစောင့်စားခြင်းအကြောင်းပါကွယ်ပြည့်သွားတဲ့တိမ်တွေကိုစုတ်တန်နဲ့လှမ်းဆွေးကြကမ်ဘတ်စပေါ်တင်ပြီးမင်းရဲ့ပုံတူပကြီကိုရေးပါတယ်အဲ့ဒီပကြီပြီးတက်တာနဲ့တပြိုင်နက်ငါမင်းကိုအယောက်နဲ့ပြင်ပထွက်ရပြီးညီးတော့မယ်ကြပြားတစ်ပုတ်ရေးမိတယ်မျောလင်းဆောင်စားခြင်းအကြောင်းပါပဲကွယ်ခေဆက်ဆဲရဲ့ဆွေးဆက်တီကိုဘောပင်နဲ့ထက်စာမျက်နှာပေါ်ချာရည်မိပါတယ်ဒီကပြားပြီးဆုံးနိုင်တဲ့တပြိုင်နက်ငါမင်းကိုစာသားတွေပြင်ပထွက်ရပြီးမျောတော့မယ်ကိုရှာမျောငီးခုနှစ်မင်းနဲ့မေကိုအတွေ့အကြုံတူတူလေးခေါ်နေမိတယ်ငါလွမ်းလို့မိုးဟာရွာရတယ်ငါလွမ်းလို့နေရတာရတယ်ဤကွယ်အလွမ်းနဲ့ညှိပြီးဆုပ်ပြတ်သွားရတဲ့စက်ကူစုံလေးဟာငါပါပဲဤကွယ်အဲ့ဒီလိုဆုပ်ပြတ်သွားရပေါ့နာကျင်စွာပျော်ရွှင်ခြင်းနဲ့မိသူပါလေငါပါပဲညဏ်ကြီးတွေအကြောင်းတွေးရင်တတိရတယ်ညဏ်ကြီးတွေအကြောင်းပြောနေတန်လန်စိတ်ကမင်းစီထထထွက်သွားတယ်။ငါငါစိတ်ကိုပြင်ခေါ်ရတော့ပါကွယ်။မင်းစီရောက်လာတဲ့အခါအဲ့ဒီငါစိတ်ကလေးကိုတယုတ္တရာကြိုးဆိုပါ။ပြီးတော့ဖက်လေတကင်းသိမ့်ထားပါ။မင်းရင်ငွင်ပေါ်ပေါရောက်နေတဲ့စပေယုံလေးဖြစ်ပြစေ။မင်းကောင်းမှဝေးနေမဲ့မေတ္တာပန်းကုံလေးဖြစ်ပြစေ။ငါချစ်ချင်စံကုတ်လိုကူပါငါချစ်ချင်ကလေးလိုညက်ပါညက်တွေကပြန်ရင်သေးတယ်လူတွေကကြံ့ရင်သေးတယ်ဒါဆိုစောက်မြုံရင်သေးခြင်းနဲ့ငါလက်သားလာခွေးလာမင်းကလာရောင်လေငါကမင်းကိုမော့ငေးပြီတန်ရှီဆွဲဦးမီရောကဲနေသူအနာကတည်းအာမမမြင်သူဟာတိုးဝင်နေပါတယ်။လက်ဖက်ရည်ွက်တင်ရင်ကောင်းလို့သာကြာတည်လိုက်ချင်တော့ကိုရှာ